မြန်မာနိုင်ငံမှာစစ်တပ်ကအာဏာသိမ်းပြီး၆လအတွင်းအခြေအနေတွေပုံမှုဆိုးလာနေကြောင်းနေရွှေပြောင်းခဲ့ရတဲ့ပြည်သူတွေပုံမှုများပြားလာနေတာကိုရိုနာကိုဗစ်ကူးစက်မှုတွေမြင့်တက်လာနေတာစားနပ်ရိက္ခာအကျတ်တဲတွေနဲ့လည်းရင်ဆိုင်ကြုံတွေ့နေရတာဖြစ်ပါတယ်စစ်တပ်အာဏာသိမ်းပြီးကတည်းကကန့်ကွက်ဆန္ဒပြခဲ့ကြတဲ့ပြည်သူတွေကိုလုံခြုံရေးတပ်ဖွဲ့တွေကကြမ်းကြမ်းတမ်းတမ်းဖျုပ်ခွဲခဲ့တာတွေကြောင့်မတည်ငြိမ်မှုတွေနဲ့အတူလူမှုစီးပွားနဲ့လုံခြုံရေးအခြေအနေတွေရိုယွံ့ ကုရဏဂဘေကယောဂကူဆက်မှုတတ္တယလိုင်းနဲ့လေရင်းဆိုင်နေရတာဖြစ်ကြောင်းကုရသမကလူသားချင်းစာနာကူညီရင်းဆိုင်ရာရာဇီထာနေကိုယ်စလဲဘာလခရစ်စနာကပြောပါတယ်။ရှင်ချင်းချင်းနဲ့ကချင်းပြင်းတွေဘာဝင်တာယန်သာလူမျိုးစုဒေတာတွေမှာလည်းစစ်ဆိုးရဘောလက်နက်ခွကံဆက်ချက်မှုတွေဆက်လက်ဘောပေါနေသလိုစစ်ပြေကြောင်းဥယင်ဆောင်ထွက်ပြေးကြရတဲ့ဒေတာကံပြည်သူနှစ်သိန်းကျော်ရှိနေသေးတယ်ဖြစ်ပါတယ်။ကုရသမကလူသားချင်းစာနာကူညီတုံ့ပြန်ဆောင်ရွက်မှုအစီအစဉ်ရစစ်တ္တအာဏာမသိငင်ကရခိုင်ပြည်နယ်မှာ ပြရုံနဲ့ရွှေပြောင်းပြတဲ့သူတွေအပါအဝင်ပြည်သူတန်ဝန်ကျင်ရေးပေါ်အကူအညီတွေလိုအပ်နေပါတယ်ဒုက္ခတဲ့ဥကြီးကဆက်လက်တိုးပွားနေဆက်ပဲလို့လဲဘာလခရစ်စနန်ကပြောပါတယ်ထားအပြင်ကုလသမဂ္ဂကလေးများညှို့မှုအဖွဲ့ယူနီဆက်ပါဝင်တခြားအဖွဲ့အစည်းတွေရဲ့အခွင့်အရေးဆိုင်ရာအလွဲသုံးစားလုပ်မှုတွေအရေးပဲ့ပြည်သူတွေရဲ့ဆန္ဒပြပွဲတွေကိုစစ်တပ်ကဆက်လက်အင်အားသုံးဖြိုခွင်းနေတာတွေကိုလဲစိုးရင်မကင်းဖြစ်ရကြောင်းပြောဆိုပါတယ်ဒီတွင်မြန်မာနိုင်ငံရဲ့ ကုရနာကိုပြကူးဆမ်းမှုတိုက်ဖြတ်ရေးမှာကုလသမဂ္ဂရဲ့လူသားချင်းစာနာကူညီရေးဂျာမန်ဆောင်ရွက်ဖို့အရေးတကြီးလိုအပ်နေကြောင်းမြန်မာနိုင်ငံဆိုင်ရာအထူးအကြံပေးကောင်စီ SCCM ကဇူလိုင်လ22ရက်နေ့ကကြေညာချက်ထုတ်ပြန်ပြောဆိုလိုက်ပါတယ်။အခြေအနေတွေကိုအများဆုံးထိနှုံနိုင်ရေးအတွက်ဂျမန်ရဲ့ဆေးဝါးဆိုင်ရာနိုင်ငံတကာကျွမ်းကျင်သူတွေအများကြီးလိုအပ်နေကြောင်းမြန်မာစစ်ကောင်စီအနေနဲ့အခြေအနေကိုထိနှုံနိုင်စွမ်းနဲ့ထိတွေ့လို့ရတဲ့ဆန္ဒမရှိပဲအခြေအနေကိုပုံပြဖို့ဆိုးဝါအောင်သာရည်ရွယ်နေကြတယ် we've just soled by Myanmar National Salary Authority Chamber of Commerce and Industry SCM that Ms. Yahiliyale Myanmar National Yakobe Ku Sa Mu Taphya Yi ma let dui akuni dui loe gan nei chang Myanmar Sek Kongsi ha akuni pe thei a phwe si ma houte de atwe akuni dui go Nationalaga ne Myanmar jama ye pinyar shin dui ga da pu chu kwe chu ne kunyi saw kya nei ya chang Myanmar Sek Kongsi a paw badu kha ma ayung ji ma shi chang le byaw so par de um is i think important i continue to call for it and encourage Myanmar National Salary ကိုရိုနာတမကလူ့ခွန်ရေထူခုဆိုလဲတွန်อินดรัสကလဲမြန်မာနိုင်ငံရဲ့အကြအတင်းပြပတ်ပြီးငံနကကအရေးပေါ်တုံပြံဆောင်ရွက်မှုတွေအလုံးမဲ့နေ့ခွနေပြီးတော့တိုးတက်မှုမရှိပဲဖြစ်နေတဲ့အပေါ်စေမကောင်းဖြစ်ရကြအောင် RFI ကိုပြောဆိုခဲ့ပါတယ်ကိုရိုနာတမကဆန်ရပြည်တည်တာမကြီးမပါတော့ဟူတုတ်ကလည်းလမ်းမဲ့သတင်းနှစ်ပတ်အတွင်းမြန်မာနိုင်ငံလူမှုရေးထက်ဝဲကိုရိုနာရောဂါပိုးကူးစက်ခံရောက်ွဲရှိတယ်လို့ကိုရိုနာတမကလူညုံးရေကောင်းစီမှတတိပေးပြောကြားခဲ့ပါတယ်အနာသိစေကောင်းစီရဲ့လောက်ရတွေ့ကြအောင် မြန်မာနိုင်ငံရဲ့ကြမ်းမာရေးစတဲ့ခုလိုနှီးပါရုံရွွင့်ပြစီသွောခဲ့ရပြီးကြမ်းမာရေးဝန်ဆောင်တွေလည်းအတိုက်အခိုက်ခံရရအဖာစီခံရတဲ့အကြောင်းမြန်မာနိုင်ငံလူဦးရေ94သန်းကျော်အတွင်ဒီပုံစံဒီနှုံးနဲ့ဆက်လက်ကူးဆက်နေမှာဆိုရင်သတင်းနက်ပအတွင်းလူပေါင်း25သန်းကျော်အထိကူးဆက်သွားနိုင်ကြောင်းလည်းသတိပေးလိုက်ပါတယ်စုနေဘွဲကိုတက်ရောက်ခဲ့တဲ့ကုလသမဂ္ဂဆိုင်ရာမြန်မာနိုင်ငံသံအမတ်ကြီးဦးကျော်မှုထောင်းကလည်းမြန်မာနိုင်ငံကိုတက်ရောက်တဲ့ကိုပြတ်ကာကိုစည်းတွေရရှိထိုးနှံနိုင်ဖို့နဲ့လူသားချင်းစာနာမှုအကူအညီတွေထောက်ပံ့နိုင်ဖို့ လင်နာကအဖိုးစီတွေကအနီးကလေတာစောင့်ကြည့်ပေးဖို့လိုအပ်ကြောင်းကုလသမဂ္ဂဥဆောင်တဲ့စောင့်ကြည့်အဖွဲ့တစ်ခုကလည်းအရေးပေါ်ဖွဲ့စည်းပေးဖို့လိုအပ်ကြောင်းလည်းတိုက်တွန်းပြောကြားခဲ့ပါတယ်ခင်ဗျာ